ာပါရှင်ကျမတို့ရဲ့ language page လေးကနေပြီးတော့သင်ကြားနေတဲ့သင်ခန်းစာများဟာကလေးငယ်လေးတွေအတွက်သင်ကြားသင်ယူမှုလုပ်ငန်းစဉ်မှာအဆင်ပြေမှုရှိမှရှိဖို့သိရှိနေတဲ့အတွက်ကြောင့်မလို့စာပေဖောင်လေးတစ်ခုပြင်ဆင်ထားပါတယ်ရှင်သင်ကြားရေးလုပ်ငန်းတွေပတ်သက်တဲ့အကြောင်းအရာများသင်ခန်းစာတွေပတ်သက်ပြီးအကြံပြုဆွေးနွေးချက်များကိုစာပေဖောင်လေးထဲမှာဝင်ရောက်ရှိဆွေးပြီးတော့အကြံပေးပါတယ်ရှင်စာပေဖောင်လေးကိုဒီဗီဒီယိုလေးရဲ့ post မှာ link ပေးထည့်ပေးထားပါတယ်ရှင်ဝင်ရောက်ရှိဆွေးအကြံပြုမျိုးကိုဖိတ်ခေါ်ပါတယ်နော်ကလေးလေးတို့ဒီချေထိုက်တို့ပြန်တွေ့ကြပြီเนาะဒီနေ့ကလေးလေးတို့ကိုဒီချေထိုက်ကဘာတင်มาလဲဆိုတော့မြန်မာဝေါ်ဟာရာလေးတွေကြွယ်ဝစီဖို့အတွက်ဆိုပြီးဘီရခရာလေးနဲ့အတူချေထိုက်နဲ့နေလာကြမယ်เนาะဒီထိုက်ကကလေးလေးတို့ကိုရှေ့မှာတော့ကလေးတင်ခဲ့တဲ့ဘီရခရာလေးအမှတ်မိရတာဝေါ်ဟာရာလေးနဲ့တွေ့ပြီးတော့ဝေါ်ဟာရာဆိုတာဟာဇကလုံးလေးတွေကိုပြောတာပါเนาะကလေးလေးတို့ကလေးလေးတို့ဟာဇကလုံးအစ်စ်တလုံးကိုတင်ရတိုင်းမှတ်ထားဖို့လိုပါတယ်เนาะဒီခြေထိုက်ကပြောပြောသွားတယ်เนาะလေးလေးတို့အဲ့တော့ခြေထိုက်တို့အရှိမတင်ငယ်ရတဲ့စကလုံးလေးတွေကိုမှတ်မိတာလေးလေးတို့ဒီခြေထိုက်စကလုံးလေးတွေကိုဗာကြီးထိတင်ပြီးွားပြီလေးလေးတို့ဟိုးရှိတစ်ပတ်တစ်ရှိတစ်ပတ်တွေတော့ဟာလေဗာကြီးတင်ပြီးွားရည်ဗာကြီးရနေပြီးတော့ဇာခွဲထိတင်ပြီးွားပြီเนาะလေးလေးတို့ဗာကြီးခါခွေခါငယ်ကာကြီးငါစာလုံးစလေးဇပွဲဒီချိန်တိုင်းရှစ်လုံးတင်ပြီးပြီနော်ဒီဘီရခရာရှစ်လုံးနဲ့သက်ဆိုင်တဲ့စကားလုံးလေးတွေကိုကလေးလေးတို့ကိုပြောပြပြီးသွားပြီဆိုတော့ချိန်တိုင်းကစပွဲနောက်ကဘီရခရာလေးတွေကိုဆက်ပြီးတော့ချိန်တိုင်းကပြောပြပါမယ်နော်ကလေးလေးတို့ဒီနေ့သင်ရမယ့်ပထမအုံဆုံးဘီရခရာလေးကတော့ကလေးလေးတို့ဇာခွဲပြီးလို့ရှိရင်လေဘာပြည့်ခရာလေးလာလဲဇာခွဲပြီးရင်ဘာပြည့်ခရာလေးလာလဲဇာမြင်ဆွဲတွေ့တာတွေ့တာဒီမှာတွေ့ရယ်နော်ဇာခွဲပြီးတော့ဇာမြင်ဆွဲဘယ်လိုထွက်တော့ဒီပြည့်လေးကိုဇာမြင်ဆွဲဟုတ်ပြီနော်အဲဇာမြင်ဆွဲပြည့်လေးနဲ့စတဲ့စကားလုံးလေးတွေကိုဒီခြေထိုက်ကခလေးလေးတွေကိုပြောပြမယ်နော်ဒီချာလိုက်မှတ်ထားနော်ကလေးလေးတို့ကစာလုံးပေါက်တတ်စရာမလိုသေးဘူးနော်ဒီချိန်အဲ့ဒါကိုခဏခဏပြောတယ်နော်ကလေးလေးတို့စာလုံးပေါက်ဖတ်တတ်စရာမလိုသေးဘူးဒီချိန်တိုင်းပြောပြတဲ့စကားလုံးလေးတွေကိုအတန်ထွက်ကလေးတွေကိုကလေးလေးတို့ကပုံကလေးနဲ့တွဲပြီးတော့လိုက်မှတ်ရုံပဲနော်ဟောဒီပြာဒီအတန်ထွက်တဲ့ဒီဒီပုံလေးဆိုလို့ရှိရင်ဘာပြည့်ရခရာလေးသုံးရမလဲဆိုတာကိုပဲကလေးလေးတို့ကပြောပြရုံပါပဲနော်ကလေးလေးတို့ကဲအဲ့ဒါဆိုရင်ကြည့်ရအောင်โอ้จีบากลีโอဒီပုံလေးကဘာလို့ထင်လဲ။ไก่จี้လို့ထင်တာ။ไก่เองလို့ထင်တာ။တကယ်တော့လေဒီဟာလေးကဈေးလို့ခေါ်ပါတယ်။ခလေးလေးတို့ဈေးသင်္ကန်းစာတင်မှုတယ်လေဒီချေထိုင်းနဲ့တူ။မှတ်မိလား။ဒီချေထိုင်းတို့ဈေးထဲမှာလေဟုတ်တယ်ဟင်းတွေဝက်ဖင်းရွက်တွေလိုက်ဝယ်ကြတယ်လေ။ဟင်းဆိုင်နေဆိုင်နေလိုက်ကြည့်ပြီးတော့လေ။ဟုတ်ပြီနော်။အဲ့ဒီဈေးဆိုတဲ့ဝေါ်ဟာရာလေးကိုစကားလုံးကြီးကိုရေးမယ်ဆိုလို့ရှိရင်စာမြင်ဆွဲဆိုတဲ့ဘီရခရာကလေးကိုအသုံးပြုပြီးတော့ရရတယ်နော်မှတ်ထားနော်ကလေးလေးတို့ဟုတ်ပြီအဲ့ဒါဆိုရင်ဈေးပြီးသွားပြီဆိုတော့နောက်တစ်ခုသွားရအောင်နော်စာမြင်ဆွဲနဲ့စားတဲ့ဘောဟာရစကလုံးလေးကဘာဖြစ်မလဲဆိုတော့ဟိုးကြည့်ပါအောင်ကလေးလေးတို့ဒီပုံလေးကိုကြည့်ပါဒီပုံလေးကဘာပုံလေးလဲဒီပုံလေးမှာတွေ့လားကလေးလေးတို့ဈေးနှုန်းလေးတွေကတ်ထားတယ်တွေ့လားကလေးလေးတို့ပြေနော်ကလေးလေးတို့ဈေးဝယ်တဲ့အခါစူပါမားကတ်တွေသွားတဲ့အခါပဲဖြစ်ဖြစ်ဟုတ်တယ်နော်အားမို့ရင်ဈေးထဲမှာပဲဖြစ်ဖြစ်လေကလေးလေးတို့ဝယ်မဲ့ပစ္စည်းတွေကိုဘာကတ်ထားလိမ့်ရှိတော့ဈေးနှုန်းလေးတွေကတ်ထားလိမ့်ရှိတယ်လေဟုတ်တယ်နော်ဈေးနှုန်းမှတ်ထားပါနော်ဒီဝေါ်ဟာရာလေးစကားလုံးလေးကိုဘယ်လိုခေါ်တော့ဈေးနှုန်းဘယ်လိုခေါ်တော့ဈေးနှုန်းဟုတ်ပြီနော်ကလေးလေးတို့ကဈေးထဲကိုသွားတဲ့အခါကျလို့ရှိရင်ကိုဝယ်တဲ့ပစ္စည်းရဲ့ဈေးနှုန်းကိုမေးရတယ်လေဘလောက်လဲဆိုတာ NDA ဒါလေးကဘလောက်တုံးကြီးကြီးလေးဒီဈေးလေးကဘလောက်ဒီဒီအလူလေးကတပိတ်တာဘလောက်တုံးဆိုတာဟာအဲ့ဒါဟာဈေးနှုန်းမေးတာပါနော်မိမိတို့ဈေးဝယ်တာကိုခလေးလေးတို့သိလိမ့်မယ်ဟုတ်ပြီနော်ဈေးဝယ်လို့ရှိရင်လေကြက်တော်လေးပါဝယ်လို့ရှိရင်လည်းဈေးထဲမှာလေဟော NDA ကြီးရေဒီထဲမှာကြက်တော်ကဘယ်ဈေးတုံးဆိုတာအဲ့ဒါဈေးနှုန်းကိုမေးတာပါခလေးလေးတို့ဝယ်ရမယ်ပတ်စံငွေပမာဏကိုမေးတာပါဟုတ်ပြီနော်ငွေကိုမေးတာနော်ကလေးလေးတို့ဈေးနှုန်းဆိုတာဟာဘာကိုမေးတာကလေးတို့ဝယ်ရမယ်ငွေကြေးကိုမေးတာပါဟုတ်ပြီနော်ဟောတပိတ်တာဘလောက်ဆိုပြီးရောဈေးဝယ်သွားကြတယ်ဒီဟုတ်တယ်မလားအဲ့ဒါကို
ซีโนลูกขอบาโอเคเนาะดาวที่ว่าราลีบลูขอรู้ซีโนซีโนสุดเลยว่าราลีโอ้บาบีเอที่ราลีเนี่ยสายยาเลยสุดแล้วคลีดิโอซาเนี่ยสวยสุดเลยบีเอที่ราลีโอ้ซาบีโอต้องดูดีที่ราโอเคเนาะเอเอราสุดลุ้นซาเนี่ยสวยปีด้วยบาบีเอที่ราลีลาเลยคลีดิโอซาเนี่ยสวยปีด้วยบาบีเอที่ราลีลาညာဟုတ်တယ်ညာညာညာဟုတ်ပြီနော်ညာပြီးရခရာလေးอ่ะဒီချိန်တိုင်းပြောဘူးတယ်နော်ပြီးတန်ရောပြီးမြီရောအောမဖြစ်တော့အတူတူပဲရှေ့ခေါင်းကသင်ခဲ့ရတဲ့ပြီးရခရာလေးတွေမှာပြီးတန်ရောပြီးမြီရောတူတယ်ပြီးရခရာလေးကဘာပြီးရခရာလေးလဲသိလားကလေးလေးတို့မှန်ပြီသေးလားငါပြီးရခရာလေးဟုတ်တယ်တော်လိုက်တာငါပြီးလေးဆိုလို့ရှိရင်လေပြီးတန်ရောပြီးမြီရောအောတူတူပါပဲเนาะဒီပြီးလေးကလည်းအတူတူပါပဲเนาะညက်ပြီးတန်ကလည်းညက်ပြီးမြီကလည်းညက်ဟုတ်ပြီเนาะကဲအဲ့ဒါဆိုရင်ညာပြီးရခရာလေးနဲ့စားတယ်ဝေါ်ဟာရစက်တလုံးလေးတွေကိုကြည့်အောင်ဟိုဒီပုံလေးကိုကြည့်ပါအောင်ကလေးလေးတို့အဲ့ဒါဘာပုံလေးလို့ထင်လဲဟင်ပင်ဟုတ်တယ်ဘာပင်တော့ရင်အဲ့ဒါဘာပင်တော့ရင်ညောင်ပင်ဟုတ်တယ်နော်ညောင်ပင်ညောင်ပင်လို့ထွက်ရပါတယ်နော်ညောင်ပင်ကိုရေးမယ်ဆိုရင်ညာပြည့်ရခရာလေးကိုအသုံးပြုပြီးတော့ရေးရပါတယ်ဟုတ်ပြီနော်ကလေးလေးတို့မှတ်ထားနော်ကလေးလေးတို့မှတ်ထားဖို့လိုပါတယ်နော်ကလေးလေးတို့ကဲအဲ့ဒါဆိုလို့ရှိရင်ညာပြည့်လေးတော့တစ်လုံးသွားကြည့်ရအောင်ရည်ပြနေဒီမှာကြည့်ပါဦးရည်ပြတယ်ဒီကလေးလေးကဘာလို့လဲယင်ဒီကလေးလေးကိုကလေးလေးတို့ဘယ်လိုခေါ်မလို့ယင်အပြင်မှာလေးဒီကလေးလေးရွယ်ကလေးလေးတယောက်ကိုကလေးလေးတို့ကတွေ့မယ်ဆိုလို့ရှိရင်ဘယ်လိုခေါ်မှာတော့ယင်ညီလေးလို့ခေါ်မှာဗောကလေးလေးတို့မှာညီလေးရှိလားယင်ရှိတာဗောရှိတဲ့ကလေးလေးလည်းရှိမယ်เนาะမရှိတဲ့ကလေးလေးတွေကလည်းကိုယ့်ထက်ငယ်ရွယ်တဲ့သူများကလေးလေးတွေကိုယ့်ငယ်ချင်းရဲ့ညီလေးကိုပဲဖြစ်ဖြစ်ဟုတ်ပြီနော်ဒါမှမဟုတ်ကိုအိမ်ဘေးနာကကလေးအဲ့လိုငွေကင်းစားလေးဘက်သွားတဲ့ကလေးလေးကိုပဲဖြစ်ဖြစ်ကလေးလေးတို့ဟာဘလို့ခေါ်လို့ရတော့ညီလေးလို့ခေါ်လို့ရပါတယ်နော်ညီလေးလို့ခေါ်ရမယ်နော်အဲ့တော့အဲ့ဒီညီလေးကိုရေးမယ်ဆိုရင်ညာပြည့်ခရလေးကိုအသုံးပြုပြီးတော့ရေးရပါတယ်ဟုတ်ပြီနော်ကဲအဲ့ဒါဆိုရင်နောက်တစ်ခုရှိရအောင်ဟိုးဘောလုံးလေးကင်နာတယ်ဘောလုံးလေးကင်နာတယ်သူလေးကမစူလေးတော့ဒီလားကလေးလေးတို့ဘလို့ခေါ်မလို့အဲ့ဒီလိုမျိုးကလေးအရွယ်လေးတွေ့လို့ရှိရင်လေဘောလုံးလေးကင်ထားတယ်ကလေးရွယ်လေးတွေ့ကလေးလေးတို့ဘလို့ခေါ်မှာတော့ညီမလေးလို့ခေါ်မှာပေါ့ဟုတ်တယ်နော်ညီမလေးရေညီမလေးရေဆိုပြီးခေါ်တယ်လေဟုတ်တယ်မလားအဲ့ဒီညီမလေးဆိုတဲ့ဘောဟာရာလေးကိုရေးမယ်ဆိုရင်ဗာပြည့်ခရာလေးကိုအသုံးပြုပြီးရတော့ညပြည့်ခရာလေးကိုအသုံးပြုပြီးတော့ရေးရပါတယ်နော်ညမလေးပြီးသွားပြီဆိုတော့ကလေးလေးတို့ဒီချဲထိုင်းကလေးပြီးရခရာဘယ်နှလုံးပြောပြီးသွားပြီတော့ဟင်စညင်ဆွဲဟုတ်တယ်ပြီးတော့ညမှန်နေကဲအဲ့ဒါဆိုရင်ညပြီးရခရာလေးပြီးရင်ဘာပြီးရခရာလေးလာလဲဟင်ကလေးလေးတို့ကိုဒီချဲထိုင်းကနော်ပြီးရခရာ33လုံးတော့တင်ပြီးသွားပြီနော်ကလေးလေးတို့ကဲအဲ့ဒါဆိုရင်ညပြီးရခရာလေးပြီးရင်ဘာပြီးရခရာလေးလာကလင်းချေမှန်တယ်ဟုတ်တယ်ဒီပြည့်ခရလေးလာမှာနော်တကလင်းချေတကလင်းချေကလေးကကြတော့ကလေးလေးတို့ကိုခြေထိုက်ကတင်ခဲ့တော့မှာပြောခဲ့ဘူးတယ်နော်မြမာပြည့်ခရရဲ့မှာအသုံးနဲ့ပြည့်ခရလေးတွေခြေထိုက်ကလေးလေးတို့စကလုံးမတင်သွားသေးဘူးနော်သုံးပြတဲ့ပြည့်ခရလေးတွေကိုပဲစကလုံးလေးတင်သွားမှာနော်ကလေးလေးတို့ဒီအဲ့ဒါဆိုရင်ဒီခြေထိုက်ကိုကလေးလေးတို့ကဒီမှာတကလင်းချေပြီးလို့ရှိရင်ဗာပြည့်ခရလေးလာလဲပြောပြပေးပါဦးဘီကြပြပြပါအောင်လေးလေးလေးဟောင်းမှန်ပဲဟုတ်တယ်တော်လိုက်တာကလေးလေးတို့ကမှန်နေထောက်ရဲ့ဟောင်းဝင်ပဲပြီးတော့ဒါရေကောက်မှန်နေဒါလေးကဒါရေကောက်ဟုတ်ပြီနော်ဒါရေကောက်လေးပြီးတော့ဒါရေမုံမှန်လိုက်တာတော်လိုက်တာကလေးလေးတို့ဒီပြည့်ရခရလေးကိုဘယ်လိုခေါ်တော့ဒါကြည့်မို့ဟုတ်ပြီနော်ကဲဒါကြီးမုံလေးပြီးရောနာကြီးဟုတ်တယ်တော်လိုက်တာကလေးလေးတို့ကနာကြီးပြီးရောဟာလာရောဟာရော
ာလာတော့နာကြီးပြီးွားကြီးလေဒုနာခြေထိုက်တော့ညလေဆိုလာတာလေဒါမြင်ဆွဲညညလင်းချေဟာဝမ်းဘဲဒါရေကောင်းဒါရေမုံနာကြီးပြီးတော့ဝမ်းပူမှန်နေတော်လိုက်တာကလေးလေးတို့ကဒီပြီးလေးရဗာပြီးလေးတော့ကလေးလေးတို့ဟိုဒီချိန်တိုင်းပြထားတဲ့ပြီးလေးရဗာပြီးလေးတော့တဝမ်းပူဟုတ်တယ်နော်တဝမ်းပူတဝမ်းပူဝမ်းပိုက်ကလေးကပူဟုတ်ပြီနော်တဝမ်းပူလေးလှလှရေးတအားပြော်တယ်လေဆိုပြီးတော့လေဒီချိန်တိုင်းလို့ဆိုခဲ့ရလေမှတ်မိတာကလေးလေးတို့ကြပြလေးလေးတဝမ်းပူတဝမ်းပူဝမ်းပိုက်ကလေးကပူတယ်နော်အဲအဲ့ဒါကိုတောင်ဝမ်းပူလေးလေတောင်ဝမ်းပူလေးရဲ့ကြီးတန်လေးကဘလို့ထွက်တော့ပြေးလိုက်ပါဦးမယ်ဒါဟုတ်တယ်နော်ဒါဟုတ်ပြီကဲအဲ့ဒါဆိုရင်တောင်ဝမ်းပူလေးနဲ့စားတဲ့ဝေါ်ဟာရာလေးတွေကြည့်ရအောင်နော်ကလေးလေးတို့ဟိုကြည့်ပါအောင်ကလေးလေးတို့ကြည့်ပါအောင်ဒီပုံလေးကိုကြည့်ပါအောင်အဲ့ဒါဘာပုံလေးလုံးလေးအဲ့ဒါဘာပုံလေးတော့ဒါဘာပုံလေးတော့ဒါဘာပုံလေးတော့ဘိုးဘွားမရှိရဲ့เนาะသူကကလေးလေးတို့ပါတော့တိန်ဟုတ်တယ်မိုးတိန်လို့လည်းခေါ်တယ်เนาะတိန်လို့လည်းခေါ်ပါတယ်တိန်ဆိုတာဟာဘယ်မှာရှိရလဲကောင်းမြေပေါ်မှာရှိရเนาะမြေကြီးပေါ်မှာမရှိဘူးเนาะကလေးတို့တိန်တွေကိုကြည့်ချင်လို့ရှိရင်ခေါင်းငုံကြည့်ရလားခေါင်းမောကြည့်ရလားခေါင်းမောကြည့်ရတာဗောမှန်တာဗောတိန်ဆိုတာဟာမိုးတိန်လို့လည်းခေါ်တယ်เนาะကလေးလေးတို့တိန်ဆိုတာဟာတီချေထိုက်တို့ပါလေပြော။ကောင်းမြေပေါ်မှာရှိရလေ။ကောင်းမြေပေါ်မှာရှိရဆိုတော့တီချေထိုက်တို့ကမော့ကြည့်ရတာပေါ့။အဲ့တော့မြေပြင်ပေါ်မှာကြည့်ရမယ်ရှိတဲ့အရာတွေကတော့မော့ကြည့်ရမှာလားငုံကြည့်ရမှာလား။ငုံကြည့်ရမှာပေါ့။ခလေးလေးတွေအောင်မှာရှိရလေ။ဟုတ်ပြီနော်။အဲ့တော့ဒီလိုမျိုးအပေါ်ကိုကြည့်တာကိုမော့ကြည့်တယ်လို့ခေါ်တယ်။အောက်ကိုကြည့်တာကိုငုံကြည့်တယ်လို့ခေါ်တယ်မှတ်ထားနော်ကလေးလေးတို့အစုံနှုံးလေးတွေမှတ်သွားနော်မြန်မာဝေါ်ဟာရအစုံနှုံးလေးတွေမြန်မာစကားလုံးအစုံနှုံးလေးတွေဟုတ်ပြီနော်ကဲအဲ့ဒါဆိုရင်နောက်တစ်လုံးကြည့်ရအောင်ကြီးဟိုးကြည့်ပါအောင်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 ဘာတော့မိပါလဲပုံမဲလေးအဲ့လေးတွေကတာယာညာပြုံးွယ်အတန်လေးတွေထွက်တယ်တစ်ချင်းဆိုတဲ့ခါတွေပါလေလေဒီတူရိယာလေးတွေအသုံးပြုပြီးဆိုကြတယ်လေကလေးလေးအဲ့ဒါပါတယောမှန်နေတယောဆိုတဲ့ပြည့်ခရလေးကိုရေးစကားလုံးလေးကိုရေးမယ်ဆိုရင်ဗာပြည့်ခရလေးအဆုံးပြရတော့တာဝမ်ပူဆိုတဲ့ပြည့်ခရလေးကိုအဆုံးပြရဟုတ်ပြီနော်ဒီချက်ထိုက်ကခလေးလေးတို့ကိုမေးလို့ရှိရင်ခလေးလေးတို့ရေးဒါလေးတို့သမီးလေးတို့ရေးတာတယောကိုဗာပြည့်ခရလေးနဲ့ရေးမလို့လို့ဒီချက်ထိုက်ကမေးလိုက်တဲ့အခါကျရင်ခလေးလေးတို့တွေကဒီချက်ထိုက်တာဝမ်ပူဆိုတဲ့ပြည့်ခရလေးကိုအဆုံးပြပြီးရေးရမှာပါရှင့်ပြရမှာပါခင်ဗျာဆိုပြီးတော့ပြောရုံပါပဲเนาะအေးဟုတ်ပြီအဲ့ဒါဆိုရင်နောက်တစ်ခုကြည့်မယ်ဟိုးဒါဘာလုံးလေးဒါပါကလေးလေးတို့အဲ့ဒါမြင်ဘူးတယ်เนาะကလေးလေးတို့ရဲ့ပတ်ဝန်းကျင်မှာရှင်ကလေးလေးတို့လေမော်တော်ကားဘူးဆိုစီးွားလို့ရှင်မော်တော်ကားမှာရှိတယ်တိလားအဲ့ဒါဘာလို့ခေါ်တော့မော်တော်ကားရဲ့ဘိန်းမှာရှိတယ်ဘီးလို့မထွက်ရအောင်เนาะဘိန်းလို့ထွက်ရတာအဲ့တော့မော်တော်ကားဘိန်းမှာတက်ထားတယ်အဲ့ဒါပါလို့တာယာမှတ်ထားနော်အဲ့ဒါကိုဘလို့ခေါ်တော့ခုတီချေလိုက်ပြထားတဲ့ဟာကိုဘလို့ခေါ်တော့တာယာလို့ခေါ်တယ်ဟုတ်ပြီနော်တာယာဆိုတဲ့ဝေါ်ဟာရလေးကိုရေးမယ်ဆိုရင်ဗာပြည့်ခရလေးကိုအသုံးပြုရမလို့တာဝမ်ပူဆိုတဲ့ပြည့်ခရလေးကိုအသုံးပြုပြီးတော့ရေးရပါမယ်နော်တော်လိုက်တာကလေးလေးတို့ကအဲ့ဒါဆိုရင်နောက်စကားလုံးလေးတစ်လုံးကြည့်ရအောင်โอ้ที่บางคลีรุ่ยดีอู้ๆอย่าเลยบาลงเนี่ยแล้วเห็นละแท้มาบาริไก่นาတော့ฎับปုံนี้ကိုကြည့်ပါละแท้มาบาအောင်นะดีอู้ๆอย่าละแท้มาအတန်ကြီးလေအဲ့ဒါကိုငါးမြတန်လို့ခေါ်တယ်လေငါးမြတန်လို့ခေါ်တယ်โอ้ငါးမြတန်လေးမှာအဝလေးမှာငမားချိတ်ဆိုတာရှိတယ်ဒီချက်တိုင်းငမားချိတ်ကိုတင်မှုတယ်เนาะခလေးလေးတို့ကိုငမားချိတ်လေးမှာဘယ်သူမိနေလဲယငါးမြားချိတ်လို့မဖတ်ရအောင်เนาะငမားချိတ်လို့အတန်ထွက်ရတာလို့ချေပြောထားတယ်เนาะကလေးလေးတို့မမိနဲ့เนาะအဲ့ဒီဟာလေးကိုဘာလေးမိညာဘာကောင်လေးမိညာငါလေးမိနေတာငါလေးတကောင်ဖတ်မိတယ်ဘာဖြစ်လို့လွတ်လိုက်တယ်ကျွန်တော်လက်ကိုသူကိုက်တယ်အလလလာဆိုတချေးဆုံးဘူးလေဖတ်မိတာကလေးလေးတို့ဆိုဘူးလေဟုတ်တယ်เนาะ
အဲ့ဒီငါဖန်တဲ့ဦးလေးကိုလေဘယ်လိုခေါ်လဲဆိုတော့ဦးလေးကိုမှတ်ထားတော့ဘယ်လိုခေါ်လဲဆိုလို့ရှိရင်တငါတဲ့လို့ခေါ်ပါတယ်ဟုတ်ပြီနော်တငါတဲ့เนาะတငါတဲ့ကိုရေးမယ်ဆိုလို့ရှိရင်တငါတဲ့မဟုတ်ဘူးเนาะတငါတဲ့လို့ခေါ်တာပါတာဝင်းဘူတန်နဲ့ထွက်มาเนาะတငါတဲ့ပါเนาะခလေးလေးတို့ကဲတငါတဲ့ကိုရေးမယ်ဆိုလို့ရှိရင်တာဝန်ဘူးဆိုတဲ့ဒီရခရကလေးကိုအသုံးပြုပြီးတော့ရေးရပါတယ်เนาะတန်ငါတယ်မဟုတ်ဘူးเนาะကလေးလေးတို့ဘလို့ထွက်ရတော့တန်ငါတယ်ဟုတ်ပြီတန်ငါတယ်ဆိုတာဟာငါဖန်နဲ့ဦးဦးကြီးတွေငါဖန်သမားတွေကိုခေါ်တာပါเนาะမြန်မာစကားလုံးထဲမှာမြန်မာဝေါ်ဟာရတယ်မှာကလေးလေးတို့ကတန်ငါတယ်လို့ကြားလိုက်လို့ရှိရင်ဟင်းဘာကိုပြောတာပါလဲတန်ငါတယ်ကဘာပါလဲရှင်လိုက်ပြောပေးထားရယ်เนาะတင်ပေးထားရယ်เนาะတန်ငါတယ်ဆိုတာဟာငါဖန်တဲ့ဦးဦးတွေကိုခေါ်တာပါငါဖန်တဲ့ဦးဦးတွေကိုငါဖန်သမားလို့ခေါ်ပါတယ်ဟုတ်ပြီเนาะဟုတ်ပြီအဲ့ဒါဆိုရင်နောက်တစ်ခုကြည့်ရအောင်အဲ့ဒါဆိုခလေးတို့ဟောကြည့်ပါဦးခလေးတို့ဒါကတော့ခလေးတို့အိမ်မှာမိမိအမြင်နဲ့နှင်းနေကြလीအဲ့ဒါဘာလို့လဲလဲလीလဲလဲသူလဲလဲလို့သုံးလုံးနေဘာမှမဟုတ်ဘာလို့လဲတိတပြက်စီမှန်နေခလေးလေးတို့ရေတခုပြောထားမယ်နော်ဒီဟောဟာတာလေးကိုဘလို့အတန်ထွက်ရလဲဆိုရင်တပြက်စီလို့ထွက်ရပါတယ်နော်တံမျက်စီလို့မထွက်ရအောင်နော်အရေးကြီးရယ်နော်မြမစကားမှာအတန်ကိုတတိထားနော်ကလေးတွေကလေးတို့အိမ်မှာပြောကြရလေမိမိတို့ကသားတို့သမီးတို့ရေမိမိကိုတပြဲစီးလေးသွားယူပေးပါဦးမိမိအမိုက်လေးလဲချင်လို့ပါဆိုပြီးပြောတယ်လေအဲ့တော့မိမိကအိမ်မှာတံမျက်စီးလို့ပြီးတာပြောလားမပြောဘူးနော်ဒါပေမဲ့ရေးတဲ့အခါကျရင်တော့အစာလုံးပေါက်ဟာအဓိကကလေးလေးတို့ကရေးတာမတင်ရသေးဘူးဆိုတော့အတန်မဲမှတ်ထားရုံပဲဘလို့ခေါ်တော့ဒီပစ္စည်းလေးကိုဘလို့ခေါ်တော့တံမျက်စီးလို့ခေါ်တာလားတပြဲစီးလို့ခေါ်တာလားတပြက်စီလို့ခေါ်တာဟုတ်ပြီတော်လိုက်တာကလေးတွေကဘလို့ခေါ်တော့ဒီပစ္စည်းလေးကိုဘလို့ခေါ်တော့တပြက်စီမှန်နေတော်လိုက်တာအဲ့ငါတို့လုံးကြည့်မယ်နော်ကလေးလေးတို့အိုးဒီမှာရှိပါအောင်ကလေးလေးတို့အဲ့ဒါဘာလေးတော့ကြီးအဲ့ဒါဘာလေးတော့အလဲအောက်မှာရေခိုင်တွေ့တာပုံလေးကိုကြည့်ပါအောင်ရေခိုင်ပုံကဒီဘာလေးထိုးထားတာတော့တရာမှန်နေတရာထိုးထားတာနော်ဒီရောဟာရာလေးကိုဘလို့အတန်ထွက်ရလဲဆိုရင်တရားလို့အတန်ထွက်ရတယ်တန်တားမဟုတ်ဘူးเนาะတရားပါတကလေးလေးတို့ပြန်ထွက်ပြပါဦးတချေထားရပြန်ထွက်ပြပါဦးဒါဟုတ်တယ်နောက်တစ်ခါတော့ပြန်ထွက်ပြမှာကလေးလေးတို့ဒါဟုတ်ပြီချေထိုက်ကတန်တားလို့ပြောလားမဟုတ်ဘူးเนาะတန်တားမဟုတ်ဘူးเนาะဒါဟုတ်ပြီကဲအဲ့ဒါဆိုလို့ရှိရင်နောက်တစ်လုံးကြည့်မိတ်ဟိုးကြည့်ပါအောင်ကြည့်ပါအောင်အဲ့ဒါပါတော့အဲ့ဒါပါတော့အမြင့်ကြီးပဲစူးစမ်းပြီးတက်ရတာလीတောင်းလို့ခေါ်ရဲဟုတ်တယ်ချင်းလိုက်ကဒီဟောရတာဒီကလေးလေးတို့တင်မှုပါတယ်เนาะအဲ့တော့သူ့ရောဗာပြည့်စီရလေးနဲ့ရေးရမှာလို့တောင်းဝမ်းပူခုနကတားကိုရောတောင်းဝမ်းပူနဲ့ပဲဟုတ်တယ်အဲ့ဒါတပြည့်စီကိုရောကလေးလေးတို့ကလေးတို့အိမ်မှာနေတိုင်းလဲနေတပြည့်စီလေးမိမေကိုပူညီလဲပေးမယ်တသားလဲမယ်မိမိလဲမယ်ဆိုလူလဲတာလीဟုတ်တယ်ဗျလူလဲတဲ့ကလေးတွေရှိလားအော်ဒီတော့အဲ့ဒီတပြက်စီကိုတာဝန်ဘူးဆိုတော့ဒီရဲ့ကလေးဟာလေးနဲ့ရေးရပါဘော်ဒီမှာဒါနောက်ဆုံးတစ်လုံးပါနော်ဒါလေးကဘာပုံလေးလို့ထင်နေရင်ကလေးလေးတို့ကတော့ဒီရဲ့တိုင်းကိုသစ်ပင်နေတွေ့တော့သစ်ပင်လို့ပြောလိုက်မယ်သစ်ပင်မဟုတ်ပါဘူးနော်သစ်ပင်นี่အများကြီးရှိတဲ့နေရာကိုဘယ်လိုခေါ်လဲဆိုတော့တောင်းအောင်လို့ခေါ်ပါတယ်ဘယ်လိုခေါ်တော့သစ်ပင်นี่အများကြီးပေါက်နေတဲ့နေရာဟုတ်ပြီနော်အဲ့ဒီနေရာကြီးဟာသစ်ပင်นี่အများကြီးပေါက်နေတဲ့နေရာဆိုရင်တော့အုံးလို့ခေါ်ပါတယ်ဘလို့ခေါ်တော့ကလေးလေးတို့တော့အုံးဟုတ်ပြီနော်ဒီနေ့ဒီချေတိုင်းကကလေးလေးတို့တွေကိုဗာပြဲကြရလေးတင်သွားတော့ရင်စမြင်ဆွဲဟုတ်ပြီပြီးတော့စမြင်ဆွဲနဲ့သဆိုင်နဲ့စကားလုံးလေးတွေပြောပြသွားတယ်ဟုတ်တယ်နော်ပြီးတော့ညဟုတ်ပြီညနဲ့သဆိုင်နဲ့စကားလုံးလေးတွေပြောပြသွားတယ်ပြီးတော့စတလင်းချေထာဝန်ပဲဒါရင်ကဒါရင်မောနာကြီးအစင်းလိုက်ပြောအဲ့စားအဲ့ဒီဒီရခရနဲ့စားစကားလုံးလေးတော့ကလေးလေးတို့မတင်သွားဘူးเนาะဒီနေ့အဲ့ဒါအောင်မမေ့နဲ့အောင်เนาะအဲ့ဒါဟာအသုံးနဲ့တဲ့မြန်မာဒီရခရအောက်စုလေးထဲမှာပါပါတယ်ကဲနောက်ပါတင်သွားတော့နာကြီးပြီးတော့တောက်ဝမ်ပူဟုတ်တယ်တောက်ဝမ်ပူလေးကြတော့သူနဲ့သက်ဆိုင်နေစ
စကားလုံးလေးတွေကိုတင်ထားတယ်เนาะဒီနေ့တင်ထားတဲ့သင်ခန်းစာတွေမမေ့ဖြစ်ပါနဲ့เนาะနောက်တစ်ပတ်ကြာလို့ရှိရင်ဒီချေထိုက်ကလက်ချင်ငန်းတွေပြန်လုပ်ခိုင်းပါပါเนาะခလေးလေးတို့ကိုရှေ့ရတင်ခဲ့တဲ့စာတွေလည်းမေ့ဖြစ်လိုက်လို့မရဘူးเนาะဘောဟာရတွေကိုခလေးလေးတို့ဘယ်လောက်သိပြီလဲဆိုတာကိုဒီချေထိုက်ကပြန်ပေးပါပါเนาะအဲ့ဒါဆိုရင်ခလေးလေးတို့ရဲ့ဒီချေထိုက်တို့နောက်တစ်ပတ်ကြာရင်တွေ့ကြရအောင်เนาะဒီနေ့ဒီချေထိုက်နဲ့အတူတူစာအတူတူလေ့လာကြတဲ့ခလေးလေးတွေကိုဒီချေထိုက်ကကျေးဇူးများယူပါတယ်ရှင်ခလေးလေးတို့ရဲ့ပညာသင်ယူတဲ့နေရာမှာဉာဏ်ပညာထူးချွန်ထက်မြက်တဲ့သူတွေဖြစ်ကြပါစေเนาะတဒါ